ဟုတ်ကဲ့မင်္ဂလာပါဒီလက်ကတော့ကျွန်တော်ဗာလဲဆိုတော့ဒီကျွန်တော်ရှိပြီးသား instant link instant ခုမှာကျွန်တော် Apache web server တွေ့မယ်ပြီးွားရင်ဒီကောင်ကိုကျွန်တော်က IP နဲ့လက်မဝင်တော့ဘူးဘာလို့လဲဆိုတော့ကျွန်တော်သူ့ရဲ့ name နဲ့ကျွန်တော်လမ်းဝင်မယ်နော်အဓိကတော့ကျွန်တော်ဒီဘယ်မှာသွားဆောင်မလဲဆိုတော့ကျွန်တော်ရဲ့ဒီ cpanel ဘော domain cpanel မှာသွားပြီးတော့ user သွားပြီးတော့ကျွန်တော် a request ဆောင်မယ်ပြီး web server ကိုကျွန်တော် link တယ်ဟောဒါလေးလုပ်ပြအောင်ဖြစ်ပါလိမ့်ဒီမှာလက်ရှိကျွန်တော် instant ခုဝင်လာပြီးတော့ဒီမှာကျွန်တော်တွေ့မယ်ဆိုရင်ဒီမျိုးဝါးဒါဆိုဒီရဲ့ IP တိုင်းကျွန်တော်ခေါ်ကြည့်မယ်နော်ဒီမှာသူရဲ့ public IP နဲ့ခေါ်တည်မယ်လက်ရှိကတော့ public IP ပဲခေါ်လို့ရမှာနော်အဲတော့ကျွန်တော် IP နဲ့မခေါ်ဘူး name နဲ့ခေါ်မယ major domain question ဒါနဲ့တွေ့ပြမှာဖြစ်ပါတယ်။ဒါနဲ့တွေ့ပြမှာ။ဒါနဲ့မဟုတ် sorry ။okay ဒါနဲ့ကျွန်တော်ဒီအောက်ဆုံးနဲ့ပဲတွေ့ပြလိုက်တော့နော်။ဒါနဲ့ပဲတွေ့ပြအောင်။ဒီမှာဒီမှာ error ကနော်ဒီမှာကျွန်တော်အစားထုတ်လိုက်အောင်မယ် save ဒီမှာလုံးမလို့ဒီနော်ကျွန်တော်ချိန်လိုက်တဲ့ IP ကဒီနဲ့ပြည့်ပြည့်ဝမရမှာနော်ဒီမှာတင်ပြီးပါပြီအပိတ်မဖြစ်သေးဘူးဒီမှာကျွန်တော် record ဒီလိုဆောက်လို့ရပါတယ်ပြီးဒီမှာကျွန်တော် update လုပ်လို့ရနော်ဒီမှာပြောင်းရမယ်ကျွန်တော်ဝင်လို့ရအောင်နော်